channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မဲမြင်္ဂလာပါဗျာနေလာဘေးဒီမိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရတယ်ဒီနေ့ကျွန်တော်နေလာရဲ့မြင်္ဂလာခါဘေးစီစဉ်မှာဖြစ်ပါတယ်ခொနဲ့သားများအားလုံးစိတ်ချမ်းသာရင်ကိုယ်ကြီးကျမ်းမာခြင်းနေရှိကြပါစေဒီနေ့တော်လည်းမြင်္ဂလာတရားအောင်နဲ့အညီကျင့်ကြံနေတာနားမှာစီလို့စွန့်မောင်းတော်ပါတယ်ဒီမှာခொနဲ့သားများအားလုံးအတွက်မြင်္ဂလာခါပြီးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စတွေအကျိုးပေးမဲ့ဝယ်စားသုံးဆောင်အကြောင်းတွေ lucky number တွေအညာအစိုးရပြပြောင်းစီမဲ့ရေရာစီရင်နေဒီနေ့မူဖွားသွားမယ့်ရင်းနှီးငယ်တွေအတွက်တင်းတင်းကြီးကြပ်တဲ့အကြောင်းအရာတွေစသဖြင့်အစုံစုံလေးလေးပြောပြခြင်းတာဖြစ်တယ်။ဒီနေ့ကမြန်မာတက္ကသိုလ်1383ခုကစုံလာသော12ရက်တင်းနှင်းဦးနေနဲ့ဖြစ်တယ်။ခရစ်နှစ်2022ခုနှစ်ဇွန်လ6ရက်နေ့လည်းဖြစ်ပါတယ်။ဒီနေ့မနက်အာယုံတက်တဲ့ချိန်က4:39ဖြစ်ပြီးတော့နေထွက်ချိန်က9:29ဖြစ်တယ်။နေဝင်ချိန်ကညနေ6:44မိနစ်ပဲဖြစ်ပါတယ်။ဒီနေ့မှာအရှိမောက်ရက်ကလက်နေရက်ဖြစ်ပြီးအနောက်တောင်ရက်ကနေ့နေရက်တွေပဲဖြစ်တယ်။ခီးရီသွားမယ်ဆိုတော့တောင်စုစုကိုရှောင်ပြီးသွားပါ။စန်တီယာရက်ကအရှိရက်ပဲဖြစ်ပါတယ်။လက်သမားမြေခံရတော့ကြားမြေခံပြီးတော့အေးချမ်းမှုတွေတာယာမှုတွေကိုပေးရဖြစ်တဲ့အတွက်ပြင်တော်အိမ်တွေတဲတွေဆိုင်ကလန်းငယ်ဆောက်ရှင်တာမျိုးတွေအိမ်ငန်းဖွဲ့ရှင်တာမျိုးတွေအိမ်ဖီချရှင်တာမျိုးတွေအိမ်ပြင်ရှင်တာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းတယ်။တီထိမြေခံရတော့အနှောင်အဖွဲ့တွေကိုပေးတာဖြစ်တဲ့အတွက်ခိုင်မာတဲ့ရေရှည်တည်တဲ့နဲ့ဥဝင်တိုက်တာအဆောက်အဦတွေဆောက်လုပ်တာတိုင်ထူတာပနက်ရိုက်တာမျိုးတွေကတော့ရှောင်းနိုင်ရင်ပိုကောင်းပါတယ်ဒီနေ့ကဝါရမိတ်တုငယ်နဲ့တိုက်ဆိုင်နေတယ်တိထိရတော့လာစုပ်တိထိ12လုံးဘရတိထိကြောင်းနေရနေရပါဒါကြောင့်ဒီလိုနေရတွေမှာမိမိတို့ဖြန့်ရင်တဲ့ကုန်ပစ္စည်းတွေနဲ့ဖြန့်ပြူရေးဖြန့်ချီရေးလောက်တာမျိုးကောင်းပါတယ်လှောင်နာတဲ့ပစ္စည်းတွေကိုစတင်ပြီးတော့ငွေပေါ်ခြင်းလို့ရောင်းတာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ပြီးတော့သတင်းဌာနအနေနဲ့သတင်းတွေကိုဖြန့်ချီတာမျိုးတွေပြန့်ပွားအောင်လုပ်တာမျိုးတွေအရန်ကောင်းတဲ့တရင်အစီအစဉ်တွေကိုစတင်တင်ဆက်တာမျိုးတွေကောင်းပါတယ်။စာအုပ်မိတ်ဆက်တဲ့ကိစ္စမျိုးတွေဒီနေ့မှကောင်းပါတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့မိမိတို့ခံစားနေရတဲ့ဝေဒနာတွေရှိတယ်ဆိုရင်ဒီနေ့မှပျောက်ကင်းချမ်းသာဖို့ရာခိုင်နှုန်းများပါတယ်။ကျမကြီးနဲ့ပတ်သက်ပြီးတကယ်ကိုအနာနဲ့ဆေးတွေ့နိုင်တဲ့နေရာမျိုးပဲဖြစ်တယ်။ဒါကြောင့်ကျမကြီးနဲ့ပတ်သက်ပြီးလိုအပ်တဲ့စေဝါစတင်မှီဝဲတာတွေဆရာဝန်နဲ့တရားချပြတာမျိုးတွေစီကံတော့ပြတာမျိုးတွေဒီနေ့မှဆောင်ရွက်ကြည့်ပါအရေးကြီးကိစ္စရရှိလို့လောကိုင်းဆောင်ရင်ရမယ်ဆိုရင်မိုးလွယ်တနာ ਈ 12မိနစ်ကနေညနေ3:35မိနစ်တင်လောကိုင်းဆောင်ရွက်တာကပို့ပြီးတော့အဆင်ပြေလွယ်ကူချုံးဝင်နိုင်ပါတယ်ဒီနေ့မှာဆက်နဲ့ပတ်သက်တဲ့လုပ်ငန်းတွေခရီးသွားနဲ့ပတ်သက်တဲ့လုပ်ငန်းတွေအခြားလျှက်ဆက်နဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေအဆင်ပြေလွယ်ကူချုံးဝင်နိုင်တယ်ဒါ့အပြင်လေယာဆိုင်ပြိုးရင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆန်စပါးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေစတင်ပြီးပြိုးကျတာမျိုးတို့စတင်ပြီးတော့ဆိုင်ပြိုးတာမျိုးတွေဆောင်ရွက်နိုင်ပါတယ်ရွှေမြက်ကြောက်မြက်ရနာလုပ်ငန်းအခြားတွင်းထွက်တဲ့ပတ်သက်တဲ့လုပ်ငန်းဒီလိုမျိုးလုပ်ငန်းမျိုးတွေအဆင်ပြေနိုင်တယ်ဒီလိုနေရနေမှာမိမိတို့အိမ်ပြောင်းခြင်းနဲ့နေရာပြောင်းခြင်းနဲ့လုပ်ပြောင်းခြင်းနဲ့ဌာနပြောင်းခြင်းနဲ့ရုံးငန်းပြောင်းခြင်းနဲ့ဆိုတဲ့ကိစ္စမျိုးတွေဆောင်ရွက်လို့ကောင်းတယ်တခုတတိထားမှာလူတိုင်းနေနေဆက်ရှုပ်စရာဆင့်ညစ်စရာလေးတွေများနေတတ်ပြီးတော့ဒီနေ့မှာအရင်နေ့တွေနဲ့မတူစိုးရင်စိတ်ပိုတတ်တဲ့နေရာမျိုးပဲဖြစ်ပါတယ်ဒါကြောင့်ဆိုရင်လုံးမီအမှားများတဲ့တာဖြစ်တဲ့အတွက်စိတ်အေးချမ်းသာမှုတွေကိုဦးစားပေးပြီးတော့လောက်ကန်ဆောင်ရပါဒီလိုနေ့ရက်ဒီမှာတခုခုကိုလောပြီးလှုပ်လိုက်တာနားမလည်ပဲမစူးစမ်းမင်းနဲ့ဟိုနည်းနည်းလေးတိတာကိုအများကြီးတိတဲ့ပုံစံနဲ့လှုပ်လိုက်တဲ့ကိစ္စတွေကဒီကြပေါ့ကိုယ့်ကိုအခက်ခဲများစေနိုင်တာကိုတွေ့ရတယ်အမှုခင်းနဲ့ပတ်သက်တဲ့ဆက်နွယ်တဲ့ကိစ္စမျိုးတွေမှာလွယ်ကူအဆင်ပြေလာတတ်တယ်အမှုခင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေမှာမိမိတို့စိတ်ညစ်စိတ်ရှုပ်နေရတဲ့ကိစ္စအမှုတွေမပြီးနိုင်တဲ့ကိစ္စကြာရှည်နေတဲ့အမှုအခင်းတွေကြောင့်စိတ်ရှုပ်နေရတဲ့ကိစ္စမျိုးတွေပြည်လည်မှုရမယ်နှစ်ဖက်ညှိနှိုင်းလို့လွယ်တဲ့နေရာမျိုးပဲဖြစ်ပါတယ်ဝါရမိတ်တုငယ်ကြောက်အောင်နေတာဖြစ်တဲ့ဒီနေ့မှာမင်္ဂလာကိစ္စတွေတော့မကောင်းပါဘူးမင်္ဂလာကိစ္စဆိုတော့အကုန်လုံးပါတယ်လက်ထက်ထိန်းများတာပဲဖြစ်စိတ်ဆက်တာပဲဖြစ်ဖြစ်အခြားမင်္ဂလာမြည်တဲ့ကိစ္စမျိုးတွေဆိုင်းဖို့တင်တာမျိုးတွေပဲဖြစ်ဖြစ်ပေါ့ဗျာလူမျိုးတွေလောက်ကန်ဆောင်ရွက်လို့မကောင်းဘူးဒီနေ့မှာပေါ်ပင်အလုပ်တွေအဆင်ပြေမလားဆိုပြီးတော့အရင်ကမလုပ်ကြည့်ဘူးရမ်းပြီးလုပ်ကြည့်လိုက်မယ်ဆိုတော့အလုပ်ဒီလောင်းကစားဆန်ဆန်အလုပ်မျိုးတွေဒီနေ့မှရှောင်တက်ပါတယ်လုံးမိတယ်ဆိုရင်အဆုံးရှုံးများနိုင်တာကိုတွေ့ရတယ်ဒီနေ့မွေးရင်သွင်းငယ်ကအဓိပတိဘွားဖြစ်တယ်မိတ္တဆန်ဖြစ်တယ်ပြိတ္တရာသီဘွားဖြစ်ပါတယ်ဒီနေ့မွေးရင်သွင်းငယ်ကအရာရာကိုစူးစမ်းလို့စိတ်တိတ်ပြင်းထန်တယ်တိလို့စိတ်တိတ်များတယ်မိမိတို့တီးကျင်တက်ကျင်တဲ့စိတ်လှုပ်လို့ကျင်တဲ့စိတ်ကြောက်လဲငငယ်စေတဲ့က
ปัญญาเยอะดีตัวมีอะไรเดาปูบีโร่ตีเดลีลาในส่วนสี่เดตัวมีอะไรเดาปูโตจ้าเดพัฒนาชินเดพิจารณาเดตัวมีอะไรก็ผู้ดูดาจูเอเดสูเดคลีเงเดพิจที่นี่มือยืนเงาตียาเดราชาวสีวายเนเปวันเมื่อสูเลยลงงานวันเนี่ยเป็นมาตุมีอะไรปูบีโร่เนี่ยยาลุยดูปัญญาเนี่ยเป็นสัตว์ชาวเมื่อสูเนี่ยดีเกี่ยวไปดูกงลูดีเนี่ยปัญญาเนี่ยยัดแต่ไม่จ้าเลยพัฒนาชินเดพิจที่นี่มือยืนเงาตียาเดที่นี่ด้วยเนี่ยเนี่ยมาก่อนเนี่ยยาวกาลามองยังไงกันเนี่ยนี่ลีน่าเองอาจจะกูอะไรเนี่ยนี่ชาวนาเองต้องจะคนนึงนี่กันเนี่ยเช่นอะไรเช่นกาลาบะรีเช่นกาลามันยังละข้าปีอะไรยี่จีเดลงงานสาวนาบิลูดาริงเว็บบิงเว็บบิลูดาริงกระดิ่งเว็บบิลูดาริงอยู่ดีก็ตอนนั้นเราชาวจีจมาเลยยูนี่อะไรมาการจมาเนี่ยท้าวบังโอยาชินีรักกันเองอาตาวจะจาราบีที่ที่ดาริกาการเก่าเนี่ยวิโดเทนี่คนนี้เนี่ยเทนี่ละก้าการเนี่ยนี่ลีเม่เทนี่ดาวมีดีก้าที่นี่มากูเย่ไม่สวยดีกูเย่พ่อเดรีเนี่ยไมนี่แบบพี่เด็กเรียนอาดามีนี่ก็ตุ้มยาข่ายลูกก็เรียนลูกดีก็เป็นสนาแต่เด็กถ้าอยากกู้ถ้าลูกจีก็ข่ายในส่วนนั้นอันนี้ยี่สิบเดือนลูกแล้วก็ด้วยสูงสูงพี่นั่นละที่จะจีบมาลูกสิจะมาเลยการก้าวสูงยาวิการเดินยากระบบหูยาวสิ่งดาวินดีแบบเช่นบาร์เรดินี่มาเลมอย่างเสียงอย่างมีมาบาร์เรวสาต้องส่งเลยกูทุเรท้าวสิ่งต้องส่งจะมีการจะมาเอ็มยาดาวินก็ทุเบยาสีบาลีเมดินี่มาคนนั้นดาวินอาลงด้วยลักยินนั่นมาก็คนนั้นกันนะตรงนี้กันนะแม่พี่บาร์เรดีนี่มาเยี่ยมกิจการสิลูตัวอย่างพี่สุลูกกันยังไม่ส่วนพี่อมูลีพี่อุทาราเวพี่พี่พี่อมูลีจอร่าราเวสิพี่พี่สิเดส่วนอะไรสายมาตัวร่าก็ปมูรวยกูเส้นบีชมวยนายมาเลยเนี่ยสูรีพี่พี่สิวิกาวยูเรียจิเมจิริยาการอ๋อเส้นข้าวสวยพยากรลูบีโร่ลูยาสุดามาลาวส่วนอ๋อทวิสาเส้นนายมาเลยยงจีบาร์เรคนนี้ตายบังกาวโนลุยสนาเอพี่วาบีโร่กันยังอุริยาตรงจัลลงยิมยาอ๋อส่วนสาวนายเนตุรีพี่จ้าบาร์เดียบ Princess Jia, they have been with Samu Goya Ujine Suino, MBT phone, 8998 go, did you look into Bio Yayo Naimare? Application would download the Lutinino, Google Play Store and Bio, install the Lone Maration, Nilago, Appinita and Princess Utensi, Jason Tube, Shimaration.